ပေးဆက်ပြီးတော့ key site ပြီးတော့ချက်ပေးမယ်။ဒီစားရဲ့ထားခဲ့ဘူးတော့တဲတဲခွဲခဲ့ဘူးတော့ဒီခုနောက်ပိုင်းအချက်တွေကတော့ကောင်းတော့အေးချမ်းသွားပြီ။မေးခွန်းတပ်ပြီ။ရိုးအလိုအဲလုတ်ခဲ့ရင်လည်းလုတ်ခဲ့မှာပေါ့နော်။ရိုးခဲ့ရင်လည်းရိုးခဲ့မှာပေါ့။ကိုကြီးကရိုးတတ်ပါတယ်။ဒါပေမဲ့အဲ့လိုကိုကိုပြန်မကြည့်မိဘူးပေါ့ဗျာပြန်မသုံးတတ်မိဘူးပေါ့နော်ငါရိုခဲ့တာလားအဲ့လိုပြီးတော့တေချာမသိပါဘူးငါရိုခဲ့လားမရိုခဲ့လားတော့မသိဘူးပေါ့ဗျာဒါပေမဲ့နီးစပ်ဆုံးတော့ရိုမယ်လို့တော့ထင်ပါအရန်ချစ်တဲ့တဲ့မှာပါမယ်ချစ်တာကိုပြတဲ့တဲ့မှာပါမယ်ပြီးတော့ဒေယူဆိုင်တဲ့ယောက်ျားလေးတယောက်ဖြစ်မယ်ပြီးတော့ပေးဆက်ပြီးတော့ချစ်တဲ့ယောက်ျားလေးတယောက်ဖြစ်မယ်အဲ့ဒါတော့အာမခံတယ်ဘာလို့လဲဆိုတော့အခုကပြောင်းလဲလာအရင်အသက်20လောက်တော့ကျတော့ပေးတာဒေယူဆိုင်တာနားမလည်ခဲ့ဘူးလို့မျိုးအတ္တနဲ့နဲ့ကြီးရဲပေါ့နော်နောက်ပိုင်းကျတော့အဲ့လိုဟာမရှိတော့ဘူးအဲ့လိုပေးဆက်ပြီးရော queue site ပြီးရောချက်ပေးမယ်အဲ့လိုမျိုးပါအော်သူပုထုဇဉ်လူသားပဲဘာသားနဲ့တူတာဟုတ်လဲကွဲဘူးတော့စိတ်ခံစားချက်ရှိတာဟုတ်ဆိုကွဲဘူးပါတယ်မလိမ်ပါဘူးဟီစားရတဲ့ထားခဲ့ဘူးတော့အသေးလေးခွဲခဲ့ဘူးတော့ဟုတ်ဆိုအသေးခွဲတဲ့အခါအသေးမကွဲဘူးပြောရင်အညာတာပဲဘယ်လိုလဲဖြတ်တန်းလဲအဲ့ဒီကာလာရေဆိုလို့ရှိရင်နည်းနည်းတော့စီတူဝင်သေးခွဲရင်ဖြတ်တန်းတဲ့ပုံစံလေးတော့ညှောက်ပြီးပါသေးကွဲခြင်းဘလို့ပြတ်တယ်လဲဆိုတော့အလုပ်တွေပိုလို့ဖြစ်တယ်အာတစ်ခါအဲ့လိုမျိုးအစားထိုးကိုကြိုးစားကြည့်သေးတယ်အစားထိုးကိုအဆင်မပြေဘူးပြီးတော့ကိုဟိုတငယ်ချင်းတွေနဲ့နေဖြစ်တယ်ပြီးတော့အလုပ်အဓိကတော့အလုပ်ကကုစားသွားတယ်အချိန်ရကုစားသွားတယ်ကိုဟိုထိခဲ့ရဘာမှတော့မလုပ်ဖြစ်အောင်ထိနေပါတော့အဲ့လိုမျိုးဖြတ်တန်းဖြစ်ပါတယ်ကိုဆိုးရွားဖြစ်သွားမယ်ညာထိခဲ့မယ်ဟာတော့ကျွန်တော်ဘာမှမလုပ်ကိုတော့လေဆိုတော့အဲ့လိုမျိုးပါအဓိကတော့အလုပ်ကိုဖိလို့ဖြစ်ပါတယ်ဟုတ်6လလောက်ကွဲတာလေကွဲတာတစ်ခေါက်ကွဲ6လလောက်ကွဲဘူး6လလောက်ကွဲတော့ကောင်းပါတယ်6လတွင်ရည်စားလည်းမရတော့အလုပ်ဖို့လုပ်ပြတော့ပိုကောင်းသွားတော့ကျွန်တော်စပြောသလိုကျွန်တော်အသက်20လောက်တော့ရည်စားချင်တော့ဆိုလို့ရှိရင်မင်းကြော်လीကြည်ရဲလို့ချစ်မာရောလို့စိုးရင်စိတ်တွေတဝင်းတူစိတ်အရန်များတယ်ပေါ့နော်ဘို့နောက်ပိုင်းအချစ်တွေကကြတော့ကောင်းတော့အေးချမ်းသွားပြီကျွန်တော်ပေးဆက်ပြီးချစ်ချင်တယ်အဲ့လို give side မူရအဲ့လိုကိုဘက်ကအဲ့လိုဟိုရယူခြင်းနဲ့စိတ်မျိုးမရှိတော့ဘူးအဲတစ်ဖက် main ကလေးပေါ်မှာအရန်ပေးဆက်ခြင်းနဲ့အရန်ခြင်းနဲ့ပေါ့နော်အဲ့လိုမျိုးဖြစ်လာရဲပေါ့နော်ပြီးတော့တဝင်းတူတာမျိုးတွေလျှော့လာတယ်လျှော့လာတယ်ဟိုဘယ်လိုလဲအရန်ချုပ်လို့မရအောင်ဆိုတော့နားလေလာတယ်ပေါ့နော်အဲ့လိုအသေးကွဲသွားတဲ့ကြောင့်လည်းပါတယ်ပေါ့နော်အဲ့တော့အရာအလုံးကိုကိုမပိုင်ဆိုင်နိုင်ဘူးကိုပြောတဲ့အတိုင်းလည်းဖြစ်ချင်မှလည်းဖြစ်မှကိုတွေးတာအတိုင်းလည်းဖြစ်မှဆိုတော့လေအဲကိုဒူးတော့ကိုမယုံရတဲ့လောကကြီးမှာဘယ်သူမှလည်းယုံလို့မရဘူး။ဒါပေမဲ့ဟိုစိတ်ပူတတ်တယ်ကျွန်တော်ကဒါပေမဲ့ကျွန်တော်စိတ်ပူတာတခြားဒီကောင်လေးဟိုကဟိုမဟုတ်ဘူး။ဟိုသူတဲ့အိုက်တဲ့နေရာမှာတခြားဖြစ်လာမဲ့အန္တရာယ်တွေပေးရနေရတဲ့အစားအစာမလာပါညာတော့အဲ့ဒါကြီးကိုစိတ်ပူပြီးတော့ give side တတ်တဲ့လူမျိုးဖြစ်သွားပြီပေါ့နော်။ဟာလို့။ဟောအားမလို့အားမရတော့ဖြစ်တာပေါ့။ဘာလို့လဲဆိုတော့အမ်ကျွန်တော်ကဒီဇလန်းတွဲရလဲကျွန်တော်ရိုက်နေဇလန်းတွေကကိုဗစ်တာမဖြစ်ခဲ့လို့ရှင်ပြနေတော့ပြီပေါ့နော်ဆိုတော့အဲ့ရလည်းမပြအောင်ပြိသတ်နဲ့လေးကဝေးသွားတာတော့အားမလို့အများဖြစ်ပါတယ်ကျန်တဲ့ငွေကြေးပိုင်းကတော့ဝင်ငွေနည်းပင်မဲ့အဆင်ပြေပါတယ်ပေါ့နော်ဆော်ရီကလည်းကျွန်တော်လောဘလည်းတိတ်မရှိတော့လေအဲ့လိုငွေကြေးနဲ့ပတ်သက်ပြီးလောဘတိတ်မရှိတော့အဆင်ပြေပါတယ်ပေါ့နော်အဲ့အတွက်တော့အဲ့အတွက်စိတ်ကြီးကြရတာမျိုးတော့မရှိဒါပေမဲ့ပြိသတ်နဲ့ယဉ်ကြီးခွင့်မရလိုက်ဘူးပေါ့နော်ဒီတစ်နှစ်မှာလေကျွန်တော်ဇလန်းတွေမတက်ခဲ့ရဘူးဆိုတာတော့ဟိုအမလိုအမရလေးဖြစ်ပါတယ်ပေါ့နော်အဲ့အတွက်လည်းကျွန်တော်ကဟိုဇလန်တွဲမှာမတွေ့ရပါဘူးလေတခြား program လေးကျွန်တော်အခုရိုက်နေတယ် debit dating လို့ပါလို့ရိုက်တယ်အဲ့ program လေးလည်းအောင်နေတဲ့အတွက်ကြောင့်မပြိတ္တနဲ့ပြန်ပြီးရင်းနှီးဝင်ရတယ်ပြီးတော့ဒီကြားမှာတော့ဟိုဒီလေးထုတ်ပြတယ်ဆိုတော့ပြိတ္တနဲ့တော့ဟိုအမြဲတမ်းဟိုနေထွေးမှုရှိအောင်လို့တော့နေပြနေပါတယ်ပေါ့နော်ဇလန်တွဲကတော့နောက်နှစ်လောက်မှပြန်ပြီးတော့မြင်ရဖို့ရှိပါတယ်ခင်ဗျဟုတ်တော့ဆရာတော့ဂျိုပြီးတော့2020အတွက်လက်ခံထားတာမရှိဘူးဟာဘာလို့မရှိလဲဆိုတော့ကျွန်တော်ဒီ2020စပြီးကြိုက်ကူဝင်ပေးပြီဆိုတော့ကျွန်တော်ဇလိုက်ကြောင့်6လလောက်ထပ်ပြီးရိုက်ကြအောင်ပါဆိုတော့အဲ့အတွက်ပိုအချိန်နေပေးရအောင်ပါဗောနော်အဲ့ဆိုတော့အဲ့ဒါရိုက်ရမယ်တခြား2020ကလုပ်ငန်းတွေရွှေ့ထားတာမျိုးမရှိပါဘူးခင်ဗျဟုတ် live စရတဲ့ဗောနော်ပထမဆုံးကကျတော့ကျွန်တော်လာအပ်ကြတယ်ဗောနော်အဲ့ဒီအတိုင်းတွေမှာ3ခုလောက်အပ်ထားတာရှိတယ်ဒါပေမဲ့ကျွန်တော်ကမလုပ်ရဘူးအဲ့လိုလုပ်လဲမလုပ်တက်လောက်ကိုထင်တယ်ထင်တော့ကျွန်တော်အဲ့ညင်းလွတ်တာဗောနော်ကျွန်တော်မလုပ်နောက်ပိုင်းကျတော့ဆိုတော့အဲ့လို trend တစ်ခုလို့ဖြစ်လာတယ်တခြားနုပညာရှင်တွေလည်းဒါမျိုးကြီးလှုပ်လာလှုပ်လာဆိုတော့တဖြည်းဖြည်းနဲ့ကျင်းနဲ့ဩဟိုလှုပ်ကြည့်ခဲ့ရမှာပေါ့နော်ဒီတစ်ခေါက်လာလို့ရှင်တော့လှုပ်ကြည့်လိုက်ပါမယ်ဆိုပြီးတော့တွေးပြတယ်ပေါ့နော်
ဆိုပျော်ဖို့ကောင်းတယ်ပေါ့နော်ဒီဘွယ်သူနဲ့ဒီပိုင်ရှင်ချာမှာကိုကစိတ်ဆက်ပြရတဲ့ဟာမျိုးဆိုအဲ့နဲ့ဒါလေးကပျော်ဖို့ကောင်းပါတယ်ပေါ့နော်အရင်တော့ live စီကျွန်တော်မရောင်းကြည့်ခဲ့ပေါ့နော်နောက်ပိုင်းကျတော့အဲ့နဲ့ဒီတစ်ခေါက်ဆိုလို့ရှိရင်တော့မဆိုပြီးတော့စပြီးတော့စိတ်နှမ်းတော့မှ live စီလေးစပြီးရောင်းပြတာပါခင်ဗျာဟုတ်ဆိုပြောဖို့လည်းကောင်းတယ်ညာအဲ့လို live စီတော့ပင်ပန်းလာဆိုတော့အလုပ်မှန်တယ်များတော့ပင်ပန်းပါတယ်မပင်ပန်းလည်းဖြစ်ပါဘူးအဓိကတော့ကိုယ်ဇံဝင်စားတဲ့အလုပ်ဆိုလို့ရှိရင်တော့မပင်ပန်းဘူးပေါ့နော်ကျွန်တော်တို့လည်းမပင်ပန်းဘူးကျွန်တော်တို့အနုပညာလုပ်လည်းပင်ပန်းတယ် live စီရောင်းတဲ့ဟာလည်းပင်ပန်းတယ်ဒါပေမဲ့တချို့ချိန်တွေမှာဇံဝင်စားနေလို့ရှိရင်တော့မပင်ပန်းပါဘူးခင်ဗျာဟုတ်အဲ့လိုပင်ပန်းလာတော့အဲ့လိုအရန်ပြောရစကားတွေအရန်ပြောရတယ်ပေါ့အဲ့လိုအပေါက်တယ်ဟုတ်ကိုရောင်းမှမရောင်းရတာမျိုးဖြစ်မှာတော့စိုးရိမ်တာပေါ့နော်ဒါပေမဲ့အဆင်ပြေပါတယ်ဒါပေမဲ့ယေဒနာကျတော့ဟိုပို့ပြီးတော့လေ့လာအဲ့ live စီကိုမရောင်းခင်မှာယေဒနာတွေကယောက်ျားလေးနဲ့ကျတော့တအားဝေးရေလीဝေးတော့ဒီယေဒနာဆိုတော့ဗရမယားဆိုတော့ဘာလဲနီလာဆိုတော့ဘာလဲကိုယ်အောင်ရင်တော့ပေါ့ကိုအားတော့ပေါ့နော်အဲ့လိုလေ့တော့လေ့လာရောမလေ့လာရောအဲ့လိုမျိုးစိန်ဆိုဘယ်နဲ့ကာလာရှိရလဲဘယ်နဲ့ရက်တိရှိရလဲပါညာပေါ့နော်အဲ့လိုမျိုးလေ့လာရောရွှေဆိုလဲဘယ်နဲ့ဘေးနဲ့ခတ်ထားတာလဲပါညာပေါ့နော်အဲ့လိုမျိုးလေ့လာဖြစ်တယ်ဟုတ်ကျွန်တော်အလုပ်တစ်ခုပါပဲအဲကျွမ်းကျင်တော့မှကျွန်တော်လေ့လာပြီးမှလုပ်ဖြစ်တယ်ဆိုတော့လေဘယ်ဟာပဲလာလာပေါ့နော်ကျွန်တော်လေ့လာပြီးတော့တေချာကျွန်တော်အလုပ်အမ်းမဲ့ client အတွက်ကျွန်တော်အကောင်းဆုံးရက်တိပေးပြီးတော့ဒီ live stream မှာဝင်မဲ့ဝယ်သူအတွက်ကိုအကောင်းဆုံးဝယ်ဆောင်မှုပေးနိုင်ပေးအောင်လို့ကျွန်တော်အများနဲ့စူးစမ်းတယ်ပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်ပါအလုပ်အပ်တယ်ဆိုလို့ရှိရင်တော့ညှိနှိုင်းလက်ခံပြီးလို့ရှိရင်တော့အလုပ်ဖြစ်ပါပါဟုတ်ဆောင်းအများအားပေးနေပရိသတ်တွေကျေးဇူးတင်ပါတယ်ပြီးတော့ဆက်ပြီးတော့လည်းအားပေးပါပြီးတော့ဇလန်တွဲလည်းပြန်လာပါအောင်ပဲချိုးကြောက်လည်းမရိုက်တော့ဘူးလားထင်တာမဟုတ်ပါဘူးကျွန်တော်တို့ covid အခြေအနေကြောင့်ဟိုရိုက်ခွင့်မရလို့ပါနောက်ပိုင်းဇလန်တွဲလေးပြန်လာလို့ရှိရင်လည်းအားပေးပါပြီးတော့တခြားကဏ္ဍတွေနဲ့အဲ့လိုမျိုးစူးစမ်းနေပါအောင်ပဲပြီးတော့ပရိသတ်တွေကျွန်တော်ဟိုဒီလိုလည်းအားပေးလို့ရပါတယ်ပေါ့နော်မကုန်ခင်ချိန်လေးမှာပေါ့နော်အဲ့လေးရပြီးတော့ပြီးတော့ covid ပါရေးအနေနဲ့ကင်းဝေးပါလေလို့ဆုတောင်းပေးပါခင်ဗျာဟုတ်